တက်ကြီးအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Superline Comedy ဆိုတဲ့channel လေးပေါ့နော် YouTube channel လေးကိုကျွန်တော်ခဏခဏရန်နာပါမယ်ဟိုတနေ့ကကျွန်တော်တင်လိုက်တယ်ဆိုတာကလည်းဟိုမတိလို့မဟုတ်ပါဘူးကျွန်တော်တို့ကဒီဥစ္စာကလက်ကတခါလေးလှုပ်ထားပြီးသားဖြစ်နေတဲ့အတွက်တင်ပြီးသွားခြင်းဖြစ်ပါတယ်အဲ့ဒီအတွက်လည်းကျွန်တော်တောင်းပန်ပါတယ်ခင်ဗျာအခုလောလောဆယ်မှာကျွန်တော်တို့ဘာစီစဉ်နေငလင်းဘေးတန်တင်နေတဲ့ပြည်သူတွေအတွက်ဘယ်လိုအစီအစဉ်မျိုးရှိလဲဆိုတော့ကျွန်တော်တို့အကိုဆရာကိုခင်လိုင်ရဲ့ဟာသဝင်ကဘာမှာပါဝင်ကြတဲ့ညီကိုမောင်နှမတွေနဲ့ကျွန်တော်ဟာတိုက်ညီကို၄ယောက်မှာပါဝင်ကြတဲ့ညီကိုမောင်နှမတွေရောအခုလက်ရှိကျွန်တော်တို့ကိုအားပေးနေကြတဲ့သမင်းရှင်ဟင်းရှင်ကျေးဇူးရှင်ပေးတက်ကြီးကိုတခုလောက်ကျွန်တော်တို့တောင်းဆိုချင်ပါတယ်ခင်ဗျာ။ဗာများလဲဆိုတော့အလူငွေလေးတွေတက်နိုင်တဲ့လောက်ကျွန်တော်တို့ပါဝင်လူတန်းပေးဖို့လည်းကျွန်တော်တို့ဖိတ်ခေါ်ပါတယ်ခင်ဗျာ။အဲ့ဒီရလာတဲ့အလူငွေလေးတွေကိုကျွန်တော်တို့ကဒီတကယ်ဒုက္ခရောက်နေတဲ့ကျွန်တော်တို့ငလင်တန်တင့်နေတဲ့ပြည်သူများကိုကျွန်တော်တို့ကိုယ်တိုင်ကိုကြအခုဆရာကိုခင်လိုင်ကဥဆောင်ပြီးတော့ကျွန်တော်ဟာတိုက်ညီကို၄ယောက်ပေါ့ဒီ channel မှာပါကြတဲ့ညီကိုမောင်နှမတွေရောပေါ့နော်ပေါင်းပြီးတော့ expert တစည်းနဲ့ကျွန်တော်တို့တွားပြီးတော့ကိုယ်တိုင်ကိုကြတွားရောက်လူတန်းမှာဖြစ်ပါတယ်ခင်ဗျာအဲ့တော့အလူငွေများလဲပါဝင်လူတန်းပေးလို့ရပါတယ်ခင်ဗျာကျွန်တော်ဖုန်းနံပါတ်လေးလည်းတင်ထားပေးပါမယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်းခဏနားထားပါအောင်မယ်ကျေးဇူးများကြီး